ကျွန်တော်မဖတ်လို့မရပဲဂျပန်မှာနောက်ကဘာကြီးထားလဲမသိဘူးအာပြန်မေးလည်းမေးပါဗျာအင်ဂျင်နီယာအလုပ်တန်းမရရင်နဲ့ရရအလုပ်နဲ့လာပြီးမှဟိုးရောက်မှပြန်ပြောင်းလို့ရလာဥပမာဘိုးဘဖြစ်ဘိုးဘဖြစ်ဖြစ်လုပ်နေရင်အင်ဂျင်နီယာအလုပ်ပြောင်းလို့ရလာတဲ့အဲ့တော့ကျွန်တော်တို့ဘိုးဘလုပ်ဆိုတာကကျွန်တော်သိတာကထုတ်ချင်းလာတဲ့ဟာမျိုးအင်ဂျင်နီယာကဝက်ဗီဇာနဲ့လာတာမျိုးကျွန်တော်သိတယ်အဲ့တော့ကျွန်တော်ထင်တော့ပြောင်းလို့မရအောင်ထင်တယ်ဗျဟုတ်လို့ဆိုဘိုးဘွားလောက်ကတက်သွား9နှစ်လောက်ခွင့်ရှိတယ်တစ်နှစ်ပြီးရင်အကောင်ပြောင်းပြောင်းလို့ရတယ်သူကတည်းကသူ့ဘာလဲအလုပ်စလေးမျိုးပြောင်းလို့ရတယ်အဲ့တော့ဟိုအင်ဂျင်နီယာအင်ဂျင်နီယာလို့သက်သက်ပေါ့ဗျာနော်အဲ့တော့အင်ဂျင်နီယာအင်ဂျင်နီယာလို့သက်သက်ပေါ့အဲနောက်တော့မန်လေးအကြောင်းပြောပြအောင်လေမန်လေးအကြောင်းကကျွန်တော်လမ်းမှတ်ပြီလို့ဗျာကျွန်တော်ပြောပြပါမယ်နာမည်ကျွန်တော်ပြီးနာမည်နဲ့ကျွန်တော်ပြီးပြောပြမှာမန်လေးအကြောင်းอ่ะเนาะနော်အကုန်ဒီတပတ်အတွက်ကျွန်တော်ပြောပြပေးမယ်ကျွန်တော် page မှာလည်းကျွန်တော်တင်ပေးမယ်เนาะအဲ့တော့မော်လမြိုင်မှာလည်းစာတင်တဲ့အကြောင်းလေးရှင်ညွှန်ပေးပါအောင်အဲ့ညွှန်ပေးမှာမော်လမြိုင်စာတင်တဲ့အကြောင်းလည်းကျွန်တော်ညွှန်ပေးမှာအဲ့ကျွန်တော်အကုန်လုပ်ပြပါမယ်ဗျာเนาะအဲ့တော့စိတ်မပူပါနဲ့အဲ့တော့ကိုအဲ့တော့အဓိကအကြောင်းညွှန်ပြီးလဲအကြောင်းသွားတက်မှာလဲရအောင်ပါလဲဟုတ်တော့မလားဥမာဘယ်လိုလုပ်ကျွန်တော်အကြောင်းလေးနေတဲ့ကျွန်တော်ချိတ်ပြီးတော့ကျွန်တော်အပို့ပေးတယ်ဆိုရင်ဘယ်တော့ပါဆန်ရှော့ပေးရမလဲမကောင်းလားအဲ့ဆိုပို့တော့ကောင်းပြရပါတော့အဲဥမာကျွန်တော်ကဥမာကျွန်တော်အဲကျွန်တော်အဲအကြောင်းကျွန်တော်ကြက်ပြီးမေးလိုက်ပါအောင်မယ်ကျွန်တော်ကလူလွတ်ပေးမယ်ကျွန်တော်သွားတက်မဲ့လူတွေကျွန်တော်နာကျွန်တော်ရဲ့ဥမာကျွန်တော်ကကုတ်ပေးလိုက်မယ်အဲ့ကုတ်ကလေးနဲ့ပြပြီးတောင်းသွားတက်အဲ့တင်နေသွားတက်မဲ့ဆိုရင်ဘယ်တော့ပါဆန်ရှော့ပေးရမလဲကျွန်တော်မယူအပစံကိုကျွန်တော်ဒီ base ကသွားတာမို့လို့ခင်ဗျားတို့ကြောက်ဥပမာ9000တက်တာလည်းတက်တာပေါ့ဟုတ်တယ်မလား1000တက်တာလည်းတက်တာပေါ့ဥပမာ3000ချော့ကြမယ်ဆိုရင်တလောက်ဘယ်လောက်ကြမယ်ဆိုရင်ခေါ်ပြီးခင်ဗျားအဲ့ number ကျွန်တော်ကပို့ပေးတယ်ဆိုရင်ခင်ဗျားတို့ပတ်စံဘယ်လောက်လျှော့ပေးရမလဲကျွန်တော်တို့လုပ်ပေးမယ်လေအဲ့ဆိုရင်တို့လည်းညှိကြအောင်ညှိကြလို့တို့ကလည်းအာ okay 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 ဆိုရင်အကိုတို့ပတ်စံတက်တာပေါ့ဟုတ်တယ်မလားကျွန်တော်ဘာမှမရပါဘူးဟုတ်တယ်မလားကျွန်တော်တော့ပြောပေးဦးပါပဲအဲကျွန်တော်အဲ့လိုစဉ်းစားကျွန်တော်စဉ်းစားကြည့်ရပါဗျာအော်ကျော်ပြတော့တူရလားမသိဘူးအဲ့တော့တင်းနဲ့တင်းမဲ့လူလေဗင်းသားညစ်ကြတာပါဗျာအဲ့တော့ကျွန်တော်ကရန်ကုန်လဲရန်ကုန်ကျောင်းလဲပို့ပေးမယ်ရန်ကုန်ကျောင်းပို့ပေးပြီးရန်ကုန်ကျောင်းကိုတော့တက်မဲ့လူကကြီးကျွန်တော်ပေးရကုတ်နံပါတ်လေးနဲ့တော့တက်အဲတော့တက်အဲတော့ကုတ်နံပါတ်ပြရင်အဲခင်ဗျားအဲ့လူကိုပတ်စံဘလောက်ရှော့ပေးလိုက်အဲ့လိုမျိုးဆိုရင်ကောင်းမထင်းနဲ့ကျွန်တော်အထင်ပြောတာအပရိုမိုကုတ်နေပေါ့ဟုတ်တာပေါ့ဒါပေမဲ့သူတို့ပေးမှရအောင်ပါလေဟုတ်တော့လားဒါပေမဲ့ပြောလို့မှမရတာဟုတ်လားမ10ယောက်သွားတက်လို့အဲတယောက်ကို9000စီ short ပေးလဲ9000ဆိုလဲ9000တတ်တာလေဗျတကယ်ပဲကိုသုံးလို့ရတာဟုတ်တော့ဆောက်ဖို့သုံးလို့ရတယ်ဆောက်တော့ဝယ်လို့ရတယ်အဲတော့ကျွန်တော်ညင်းလေးအဲ့ဒါလေးကလိကြည့်လိုက်အောင်ဟိုအကြောင်းအလို့လေးနော်အာကျွန်တော်ကပွဲစားမဟုတ်ဘူးနော်ပွင့်ပြောပြရတော့ရပွဲစားဆိုပြီးဘာဖြစ်နေမှာဆိုကျွန်တော်ပွဲစားမဟုတ်ဘူးကျွန်တော်ပတ်ဆက်မရဘူးပတ်ဆက်နော်ကျွန်တော်အဲအဲ့သိစိတ်ဝင်လာအာဆရာအဆရာဂျပန်လာချင်းလို့တဲ့အဲဂျပန်လာချင်းလာကြလေအဲဟာဘွားရုံဖြစ်သွားပြီဘယ်နှစ်နှစ်အတဲဝလုံးလို့ရလဲအဲ့ဒါကအလုတ်ကကျွန်တော်ဥမာကျွန်တော်နားတော်ချင်တယ်တင်းတန်းကိုခဏဖယ်လိုက်တင်းတန်းသားတွေခေါင်းနှုတ်ခဏဖယ်ကျွန်တော်အလုတ်လုတ်ချင်တယ်ဆိုရင်အရင်တော့တုတ်တဲနေဆိုရင်တုတ်တဲကိုဂီနောဂျီယူစင်းနေဆိုရင်3နှစ်ပြီးရင်အဲနောက်နှစ်နဲ့ထပ်တို့လို့ရ5နှစ်ပြီးရင်တော့တုတ်တဲကိုပြောင်းလိုက်5နှစ်10နှစ်10နှစ်ပြီးဂျပန်လူမျိုးဗီဇာခံလိုက်အဲတတတလို့လို့ရတယ်ဗျအလုတ်ကကိုလို့ချင်လို့ချင်တော့လို့လို့ရတယ်ဗျအဲ့ဒါနော်ဝက်ဗီဇာနဲ့ဝက်ဗီဇာနဲ့လို့ပြောရမလို့နော်ကိုကဝက်နဲ့မရမလို့ကျွန်တော်ဝက်နဲ့ပြန်ပြောပြတာနော်ဟုတ်ပြီအဲပါမစ်တက်တန်းနဲ့ဘာဘာဟိုလုတ်ပြန်ပြီးဘာလေးကျွန်တော်ဖတ်တတ်ဘူးဗျအဲ့ဒါကြီးကနော်ဝိုင်းချပါလို့ရတာလေအကိုကျွန်တော်စော်ကားတာပဲကျွန်တော်ဝါနေလို့လေအော်ဝိုင်းချပါလို့ရလားဆိုတော့အဲဘယ်လိုပြောမလဲလာလို့မရတော့မူလာလို့ရတယ်ဒါပေမဲ့အဲဝါတော့ဗျာဂျပန်အင်တာဗျူးပြတဲ့အချိန်မှာတကူဆိုတာဟိုဘက်ကလောတွေးမှာဝါရင်အလုံးမလုံးနိုင်လောက်ဖူးဆိုတဲ့အတွေးလေးဝါတော့ကွာလောက်ကတိတ်ပြီးလုံးနိုင်မှာမဟုတ်တော့ဘူးအဲအဲ့လိုပြောလေဒန်းဒါဝေးတွေးပြသူကခေါ်မှာမဟုတ်ဘူးဗျာမခေါ်ဆိုတရားကတော့မခေါ်ပြနေတာမဟုတ်တော့ကျွန်တော်ဆိုလဲစဉ်းစားမိမှာပဲဝါတယ်ဆိုဘလို့ဝါတာတော့ဟိုလောကဖတ်တီးဘုတ်ကြီးတို့ဝါနေရလားဥပမာဘလို့ပဲဘိုက်ပဲထွက်နေရလားဟာလားကျွန်တော်ပြောဆိုလို့ချင်တာလေအဲ့တော့ဝါရယ်လုံးလုံးနိုင်တာမဟုတ်ပိန်ပိန်လေးတော့ပူကောင်းတာပိန်လေးမပိန်တပိန်နေတော့ပူကောင်းတာပေါ့ဟုတ်တယ်အဲ့တော့အဲ
ချင်တယ်စားသောက်ကိုဟိုဘယောက်သွားပြန်ပြီတော့ခိုင်းနေပါအောင်ရကျွန်တော်ဘယောက်ဝါလဲမင်းမင်းဟိုနေရအဲစားသောက်ကိုအလုံးနဲ့ဆိုရင်ဗီဇာဘယ်နဲ့တက်တန်းရလဲဗျာစားတော့ကုန်ဗီဇာဗီဇာနဲ့ဘယ်နဲ့တက်တန်းရလဲဆိုတော့စားတော့ကုန်ဆိုတော့အထင်မှာကျွန်တော်အဖတ်ပြမယ်ရရကျွန်တော်မှာအဲ့ဒါကျွန်တော်လည်းဒီဟာတွေခုဒီလိုမျိုးကျွန်တော်လုတ်ပေးမယ်ဆိုကျွန်တော်စဉ်းစားမှာကျွန်တော်လည်းတွေ့သမျှအဲ့ဒီဟာတွေကျွန်တော်အကုန်စစ်ရတယ်ကျွန်တော်မှာတစ်ခုခုဆိုကျွန်တော်ပြန်ပြန်ရှားရတယ်ဗျခဏလေးတော့ဆောင်းပေးနော်ကျွန်တော်လည်းဘယ်နာမှလည်းမသိဘူးကျွန်တော်စေ့ရောစေ့ထားလိုက်တယ်ဗျာ။အော်တွေ့ပြီ။ဟောဒါမဟုတ်သေးဘူး။ဒါလည်းမဟုတ်သေးဘူး။ဆိုတော့ကဘယ်နာမှလည်းမသိတော့။ကျွန်တော်စေ့ရောစေ့ထားပြီ။အဲ့လိုမျိုးတခါလေကျွန်တော်တန်းပြီးတိုင်းကျွန်တော်တန်းမဖြေတတ်ဘူးဗျ။တော့မှန်ပါရင်နော်အဲ့လိုတော်တော်လေးအာစားတော့ကုန်လုပ်ငန်းမှာကဟောပါဘယ်ရောက်ဝင်ပြီလဲမသိဘူးအတိုင်းလမ်းဒီအာဟုတ်ပြီဟုတ်တွေ့ပြီစားတော့ကုန်လုပ်ငန်းအာစားတော့ကုန်လုပ်ငန်းစားတော့ကုန်လုပ်ငန်းဒါဘယ်ရောက်ဝင်ပြီစားတော့ကိုအလုပ်နဲ့ဆိုရင်ဗီဇာပတန်တန်းတိုးလို့ရတယ်စားတော့ကိုအလုပ်ကဗီဇာကစုစုပေါင်းအဲလုပ်မယ်ဆိုရင်ကျွန်တော်တို့ကပြောဂျီရှူးဆေးနဲ့က3နှစ်ပြီး2နှစ်5နှစ်ပြီးရင်သူသေးရောပြန်ပြောင်းလိုက်5နှစ်10နှစ်ဒီလုပ်လို့ရတယ်နော်အလုပ်အမျိုးပေါင်း16 16ခုလုပ်လို့ရတယ်လုပ်ငန်းဝင်အလုပ်က11ခုအလုပ်ကောင်16ခုစုစုပေါင်း16ခုလုပ်လို့ရတယ်အလုပ်ကိုစားတော့ကိုလုပ်ခဲမှာအလုပ်ရှာမယ်စားတော့ကိုဗီဇာနဲ့တာလာမယ်ဆိုရင်ကျွန်တော်16မျိုးလုပ်ရှာလို့ရတယ်ဥပမာစီတူဘိုးလုပ်တဲ့လုပ်တွေရှာလို့ရမယ်မွေးမြူရေးကြံ့ကမွေးမြူရေးဟလာပြီးတော့ငားတွေကိုအပူဖြင့်ပေးတဲ့အစားတောက်ကုန်လုပ်ငန်းတွေရှာလို့ရမယ်အပူမပေးတဲ့ဟာရှာလို့ရမယ်ငား၆ထုတ်လုပ်တဲ့ဟာမျိုးရှာလို့ရတယ်ဟင်းခက်အမွေးကြိုင်တဲ့ကုန်ပစ္စည်းထုတ်လုပ်ခြင်းဟလာကြက်တိုက်ထားသောထုတ်ကုန်များထုတ်လုပ်ခြင်းနော်စားစိန်နဲ့အစားစာထုတ်လုပ်တာတွေကုန်ကြောထုတ်လုပ်တာတွေအချင်းပေါက်အစားစာထုတ်လုပ်တာတွေငပိလုပ်ငန်းနော်နောက်ပြီးအမဲသားနဲ့ဝက်သားထုတ်လုပ်ခြင်းနော်ဝက်ပောင်ကြောဝက်ဥကြောဘေကွန်ထုတ်လုပ်မှုပေါမုတ်ထုတ်လုပ်တာတွေအတင်စားအစားစာထုတ်လုပ်ခြင်းစားရည်စိဟင်းသင်းရထုတ်လုပ်မှုစေးဘက်ဆိုင်ရာလူမှုဖူလုံရေးပံ့ပိုးမှုတဲ့စားတောက်ကုန်ထုတ်လုပ်မှုဆိုတဲ့စားတောက်ကုန်အများကြီးကျွန်တော်တို့လှုပ်ရှားလို့ရတယ်စားတောက်ကုန်နဲ့လာမယ်ဆိုရင်ပြပြရနော်ဟမ်ကောင်းတယ်ကိုယ်အဲ့လိုလှုပ်ပြီးတော့ပရိုကုတ်ပေါ့ဒါပေါ့ဒါပေါ့ဒါပေါ့အဲဘယ်ရောက်ပါမလဲညာဂျပန်စကားပြောရတာအဆင်ပြေလားတဲ့အဲဂျပန်စကားပြောရတာအဆင်ပြေလားဆိုတော့ဘယ်လိုပြောရမလဲစားတဲ့ဘီရစားတဲ့ဘီဘောဗျာအဲ့တော့ဟုတ်စားဂျပန်ကပြောတာအဆင်ပြေလားဆိုကျွန်တော်ဒီစာအုပ်ထဲမှာကြက်လာတဲ့စာနဲ့ကျွန်တော်ပြောလို့အဆင်မပြေဘူးဗျပြောလို့အဆင်မပြေဆိုတာဒါတွေရင်ကျေးနေအောင်ဂျပန်မှာဥမာကျွန်တော်ကျွန်တော်ဒါလည်းကျွန်တော်ပြောပြဖို့ပါမဲမနက်ဖန်ကိုမဲမနက်ဖန်ဈေးတော့ဝယ်မှာလားဒါပေမဲ့စာအုပ်ထဲမှာကြာတော့မဲမနက်ဖန်ကိုဟာလားအာအနာတအရှိတာခိုင်မွန်းလို့ရှိမစကားပေါ့အဲ့တော့အဲ့လိုမေးလိုက်တယ်ပေါ့ဒါပေမဲ့အာရှခိုင်မွန်းလို့စရနော်လို့ပဲဂျပန်မှာပြောတယ်ဒီလိုမျိုးကြတော့ဒါတွေကဂျပန်ရောက်မှသိတာဟာဥပမာတက်တိုင်းဆိုတော့စားလဲစောင်းတဲ့စောင်းလဲကြက်ပြီးကျွန်တော်ကဟိုအခုတည်းမှာကြည့်နေလို့ရှိရပေါ့နော်ကျွန်တော်တကယ်လို့ဂျပန်တချင်းလေးနားထောင်ရလို့တချင်းလေးတွေဂျပန်ကြွညာလေးတွေစိတ်ဝင်စားမဲ့ကြွညာလေးတွေကြည့်ချင်တယ်ဆိုကျွန်တော်အောက်ကနေကွန်မန့်မှာရေးပေးခဲ့ကျွန်တော်ဗီဒီယိုမှာကျွန်တော်ထောင်းဆယ်ပြီးကျွန်တော်တင်ပေးမယ်ကျွန်တော်အဲ့ဒါကြီးကျွန်တော်ကြည့်ပြီးကျွန်တော်ဂျပန်စကားပြောတတ်သွားတာအမှန်တိုင်းပြောတာကျွန်တော်ကအန်ဖိုးကိုပဲကြည့်ပဲကြည့်ခဲ့တာမဖြေရဘူးဆောင်းဖို့ပဲဟုတ်ကျွန်တော်ဂျပန်စကားပြောတတ်တယ်ဒါပေမဲ့ကျွန်တော်ခန်းကြီးနားမလည်ဘူးဒါမှကျွန်တော်အပူလုံးပြပြတော့ဒီလိုပေးဆောင်မယ်ကျွန်တော်ဒီလိုပြောနေပေးမယ်ကျွန်တော်ကစားတတ်တဲ့လူမဟုတ်ဘူးအဲ့တော့ခန်းဂျပန်မှာနေရ9နှစ်ရှိပြီကျွန်တော်နေ့တိုင်းကျွန်တော်အဲ့လိုကားသမားကြီးနဲ့ကျွန်တော်စကားပြောတာဂျပန်မှာရှိတဲ့ကားသမားကျွန်တော်ကားတင်နေတယ်မှာကျွန်တော်လှုပ်လှုပ်ကားတာဟုတ်အဲ့တော့ကားသမားကြီးနဲ့စကားပြောအဲ့တော့မင်းစပါးကတော့သူပြောတတ်သွားလာပဲဟာလားအဲစကား
ကျွန်တော်ကလေးတက်ဘယ်ကလေးမှာတော့မွေးမွေးချင်းဂျပန်စကားမြန်မာစကားလေးပြောတတ်မှာမဟုတ်ဘူးဟုတ်လားနားရီဝါတာအချိန်မှာပြောတတ်သွားနိုင်မယ်အဲ့တော့ကျွန်တော်ဂျပန်စကားလေးကိုကျွန်တော်ကြည့်ရမယ်ဂျပန်အချင်းလေးနားထောင်ရမယ်ဂျပန်အကျညာလေးကျွန်တော်ကျညာတားကြည့်ရရင်ဟောနာပါဂျပန်ကျညာလေးကျွန်တော်အားနေအကျညာထိုင်ကြည့်နေကျညာပြောပြောကျညာလေးကသူကကျညာလေးကသူကဘယ်လိုပြောမလို့စကားလုံးလေးတည်းလေသဘောကျတယ်သူပြောလိုက်စကားလုံးကအရင်ထိရောက်တယ်ဗျာကျွန်တော်အဲ့ကျွန်တော်မှတ်ထားတယ်ကျွန်တော်အဲ့တိုင်းကျွန်တော်ပြောတယ်အဲ့လိုမျိုးအဓိကစကားဂျပန်စကားပြောရတာအဆင်ပြေတော့ပြီးပြီအခုမပြောတတ်တဲ့လူတွေတော့တော့ရမ်းခက်ခဲတယ်ဗျအဲ့တော့ပြောတတ်တဲ့လူတွေတော့ကြောက်တယ်ဒါဟိုထမင်းသားရေတော့ဖြစ်နေရောဗျမနမ်ဘိုးလေးကျွန်တော်အိုဟိုင်းယိုပြောမပြန်အိုစကားဆာမတ်ဒက်စတာလို့ပြောမယ်ဒါပဲပေါ့ဟုတ်လားဒါပဲမင်းပြောနေတဲ့လူတွေတော့ကဒီစကားလုံးကရမ်းကိုလွယ်ကူနေတယ်ပေါ့ဗျာဂျပန်ကားလည်းအလုတ်ခေါ်တာတွေကိုမြန်မာကနေဗမာများရိုင်းနိုင်ပါလေရှင်းနဲ့အဲ့ဒါတွေကကျွန်တော်ကပြောတဲ့ကျောင်းတွေကိုသွားမှာဂျပန်ကျောင်းတွေပို့မယ်ဂျပန်ကိုပို့ပေးမယ်အေဂျင်စီတွေရှိတယ်အေဂျင်စီဆိုတဲ့ကျောင်းတွေကတော်တော်များများချိတ်ထားတာများတယ်အဲ့တော့အဲ့ကျောင်းတွေကိုသွားလိုက်ပြီဆိုသင်တန်းတန်ရင်လည်းကျွန်တော်ခုပြောပြတူကျွန်တော်ကပြောပြရတာပဲကျွန်တော်လုတ်ကျွန်တော်အတိကျွန်တော်ကျောင်းတွေကျွန်တော်လုတ်ပေးမယ်လုတ်ပေးပြီးကျွန်တော်အဲ့ကျောင်းမှာကျွန်တော်တတ်တလိုက်တတ်တက်ပြီးကျွန်တော်အဲ့ကျောင်းမှာပဲသင်တန်းတက်ဂျပန်သားတက်အဲ့ကျောင်းမှာပဲအင်တာဗျူးဝင်ပြေးဂျပန်ကိုသွားဟုတ်လားအော်တိုမက်တစ်အဲ့တော့ဟိုအင်တာဗျူးအင်တာဗျူးပေးမယ်အေဂျင်စီဘာမှလိုက်ရှာရမလို့တော့ကျောင်းတတ်တက်လိုက်ရောနဲ့အဲ့ကျောင်းမှာသူကသူအကုန်လုတ်ပေးလိုက်ကျောင်းကိုမေးလိုက်ဟာလားကျွန်တော်တို့မတိသေးသူရောလားအရင်ခက်ခဲနေတာဂျပန်မှာအင်တာဗျူးလို့ပြောမှာတကယ်လို့အကြောင်းသားတက်ပြီးအမနားရီဝါလာမယ်ရှေ့မှာရှေ့စီနေရပြောပြောမယ်ဟမ်ဘာညာနော်အင်တာဗျူးဖြေခိုင်းနေကြရင်ကျွန်တော်လာမေးလို့ရတယ်ဟုတ်လားဘလို့ဘယ်နားလောက်ကိုရှောက်စီ6တင်တော့အဲအဲ့လိုမျိုးလာမေးတော့ကျွန်တော်ကပြောပြောပြမယ်ဟုတ်ပလားစားသောက်ကုန်တဲ့အလုပ်နဲ့ဆိုရင်ဗီဇာဘယ်နှစ်နဲ့ရလဲတဲ့ကျွန်တော်ကဖြေပြရနော်10နှစ်ထိရတယ်နော်3နှစ်2နှစ်5နှစ်ပထမဆုံး5နှစ်ကဂျီဆူးစီဗီဇာနောက်တဲ့2နှစ်3 5နှစ်ကတူကစေဗီဇာဟာလည်းအရှိပါလားဘိုးဘွားဆောက်ရှောက်ကြီးတက်35နှစ်ဆိုအဆင်မပြေဘူးလားရှင်အဲ့ဒါအဲ့ဒါကအဲ့ဒါကအဲ့ဒါကအဲဘယ်လိုပြောရမလို့ဗျအဆင်မပြေဘူးလားပြေလားဆိုတာတဲ့အဲပြေတက်30ကျော်ဆိုကျွန်တော်ပြောတော့ပြောပြတတ်ဖို့တိုးတော့အတ35နှစ်ကမှဆက်ပြီးအစ်ဂျပန်သားကိုလေးလာမယ်ဆောင်းမဖြေမယ်ဆိုနေတော့တနှစ်တက်တက်ကိုတော့အချိန်ပြေပါဒီပုံစံဆို2နှစ်လောက်ချိန်ပြေပါ38လောက်ဆိုရင်တော့သိစင်မပြေလို့ထင်တာပဲထင်တာပဲပြောတော့မထင်လို့ပြောမှမဟုတ်သေးဘူးအဲကျော်မင်းခန့်ရေးတဲ့စာကြီးကျွန်တော်ဘလုံးမဖတ်တတ်ပါဘူးဗျာကျွန်တော်ဖြစ်နိုင်ကျွန်တော်ဥမာမြန်ကလေးလို့တစ်ခုနဲ့ရေးပြပါဗျာကျွန်တော် Unicode ပဲကျွန်တော်ဟာရှိရဆောလေတပြိုးမထင်ပါနဲ့တောင်းမှန်ပါဗျာကျွန်တော်နောက်ကြရအောင် Unicode ကိုဆော်ကြည့်ရောနှစ်ခုလုံးကြည့်လို့ရအောင်ကျွန်တော်လုပ်ပေးပါမယ်ကွာလုံးလုံးမြကြည့်လို့မြောက်အခုမေးသမျှကိုဆစ်ရှည်နဲ့ဖြည့်ပြီးတော့အရန်ကိုကျေးဇူးတင်ပါတယ်အကိုတဲ့ဟုတ်ကဲ့ပါကျွန်တော်လည်းမေးပြီးတဲ့တော့ကျွန်တော်လည်းကျေးဇူးတင်ပါတယ်နောက်မသိရရှင်းဒီလိုမျိုးဟိုပါနော်လိုက်လေးတွေကျွန်တော်လွှင့်ပြောကျွန်တော်ပြောပြပြောကျွန်တော်လည်းအချိန်မရဘူးဗျအမှန်တိုင်းပြောတာကျွန်တော်ကဒီနေ့အလုပ်ရှိရပဲတိုးတော့ကျွန်တော်လည်းကျွန်တော်အလုပ်မသွားတာအလုပ်မသွားမဲ့ကျွန်တော်လည်းအဲဒီလိုမျိုးအစကကျွန်တော် VOA လုပ်ပေးမယ်လို့စဉ်းစားပေးမယ် VOA လုပ်ပေးတဲ့အချိန်မှာ VOA ကြည့်ရတော့ကြည့်ချင်တယ်လို့လည်းရှိမှာမကြည့်ချင်တယ်လို့ရှိတယ်ဒီလိုမျိုးじゃသူတို့မေးတော့ကိုကတန်းဖြီလို့ရတယ်ဆိုဒီလို light တွေလွှင့်တာပိုကောင်းမယ်လို့ကျွန်တော်ထင်တယ်ဗျအဲ့တော့အဲ့လိုမျိုးဟာရောကျွန်တော်လည်းအတက်နိုင်ဆုံးကျွန်တော်ကောင်းအောင်လုပ်ပေးပါမယ်ဗျเนาะ sakura kho တဲ့ sakura kho ဆိုတာ sakura kho နေပါမယ်ဗျဘိုးဘွားဆောက်ရအင်လာချင်ပါတယ် m5 အခုမှစလေးလာတဲ့သူမျိုးအတန်အကန့်တဲ့ထားလာတည်ချင်ပါတယ်တဲ့အာအဲ့လိုမျိုးကြီးမင်းကျွန်တော်မပြောတတ်ဘူးဗျအတန်အကန့်အတန်အောင်ဖြစ်နေအတက်ကအကန့်တဲ့တော့မထားတော့ပါဘူးတော်တော်ကျွန်တော်ပြောလို့အမှပြောလို့35နှစ်ကျော်လေးပါလေဆိုတော့ကျွန်တော်တော့မပြောတော့ဘူးသူကအင်တာဗျူးကိုဖြေမဲ့ကုမ္ပဏီကတချို့ဆိုရှိရပြ35နှစ်အထက်ဒီမရဘူးလို့လို့သူကဘယ်နှနေလို့ရေးတာရှိတယ်အဲ့ကိုကရှားမှာပေါ့ဗျာဥပမာဒီလားကိုအတက်အကန့်တက်မရှိတဲ့ရှားတဲ့ကုမ္ပဏီတူကိုကရှားပေးရမှာပေါ့ဂျပန်နိုင်ငံမှာရတဲ့စားတော့ကုန်နဲ့အလုံးနဲ့ဘိုးဘွားလုံးနဲ့ဘုရားကိုဂျပန်နိုင်ငံမှာစားတော့ကုန်နဲ့လာတာပိုဆင်းပြီးပါရဲ့ဗျကျွန်တော်ကစားတော့ကုန်သဘောကျပါတယ်ဘိုးဘွားဆောက်ချောက်ရုပ်သဘောမကျပါဘူးဗျာပါကြောင်းလို့ဆိုကျွန်တော်ကတခုတည်းညင်ပါတယ်အဖိုးကြီးတွေဖွားကြီးတို့ဆောင်းချောပါမလို့ကျွန်တော်တို့စိတ်မရှိတဲ့လူတယောက်တွေနဲ့ဘလုံးမှမဖြစ်နိုင်ပါဘူးချီးသေးဦးမှာအကုန်လို့လောက်ကပါလို့ကျွန်တော်ကြားပါတယ်ဗျအဲ့တော့ကျွန်တော်ပြောခွာတာမှားသွားခဲ့ရည်ရှိတယ်အဲ့မှားသွားတယ်လို့သိရလို့ကကျွန်တော်ပြောတဲ့စကားလုံးကိုကျွန်တော်ထောက်ပြပေးလို့ရပါတယ်သူဆိုကျွန်တော်ကတော့လုံးဝအဖိုးဖွားနဲ့ပတ်သက်တဲ့ဟာဆိုကျွန်တော်လုံးဝညင်ပါတယ်ပါကြောင်းလို့ဆိုချီးသေးဦးမှာစာကုန်လို့ပဲရေးလဲချိုးပြရတယ်လို့ကြားပါတယ်အဲ့တော့အဆင်မပြေဘူးလုံးဝအဆင်မပြေဘူးဂျပန်စကားကများတော့အပြည့်ခန်းကြီးနဲ့တုံးတာလားတဲ့စကားဟီရာကနာခတာခနာတုံးတာများလားဂျပန်စကားကများတော့အပြည့်ရေးတာတော်တော်များများမှာစာဖတ်တဲ့ဟာတွေတော်တော်များများခန်းကြီးတွေရေးတာများပါတယ်ပြောတာကတော့ဒီတိုင်းပဲအသုံးထုံးနဲ့ပြောရဆိုတော့ကျွန်တော်ဘယ်လိုပြောပြမလဲတော်တော်များခန်းကြီးတွေတော့ခန်းကြီးအဲဒါမှာဗုတ်ပေါ့ဗျာနော်ဒီမုတ်မှာတော့မှာဟုတ်လားခန်းကြီးဆိုလို့
กงคันจีดิคิดะลงเน่เวจาปันฮีรากานะบาเลยบ่เปียเนาะอะละดีๆมาซะแล้วดีๆมาซะแล้วอกงลงอ่ะโหว่าบ่คันจีดีบาเวเนี่ยติ๊ก